အားလုံးပဲမင်္ဂလာပါရှင်ဒီနေ့အတွက်ကျွန်မဖျက်ပြပေးခြင်းနဲ့ဝတ္ထုလူလေးကတော့ဆရာမမတ်ဦးရေးသားထားတဲ့ဝတ္ထုလူလေးတစ်ပုဒ်ဖြစ်ပါတယ်ဒီဝတ္ထုလူလေးကတော့သားတွေကြီးပဲမွေးထားတဲ့မိခင်တယောက်ရဲ့မျှော်လင့်ချက်ကိုဒီဝတ္ထုလေးမှာခန်းစားမှာပါနားဆင်ကြည့်ပါရှင်သမီးမတ်သူตา9ယောက်ဆိုတော့လေသမီး9ယောက်ပေါ့ဤချွေးမဆိုတာလေသမီးပါပဲဒါကတော့ဖြင့်ဒေါခင်မေဤပြောနေကြလက်သုံးစကားပင်ဖြစ်ပြီးတော့သည်ဥမောင်မင်းနှင့်ဒေါခင်မေအိမ်အောင်ကြစားကတော့ကျင်စာဦးတို့ထုံးစံသားတွေသမီးတွေမြတ်မြတ်တတ်တာဘက်ဆုံဘက်ဆုံမွေးလာလိမ့်မည်ဟုမျှော်မှန်းထားကြခဲ့တော့လေတကယ်တမ်းမွေးလာတော့ယောက်ျားလေးတွေကြီးတာမင်းကလေးများမွေးလာမလားဆိုပြီးကလေးတွေထက်ထက်ယူခဲ့ကြရင်သားတော်မောင်အမှတ်ခွင့်အရောက်မှာမဖြစ်ချေဘူးဆိုပြီးဒက်စတော့အုပ်လိုက်ရတော့သည်ရှင်ခုနှစ်ပါပြုတ်ဝင်ရတာဘလောက်မြတ်တလေဘလို့ပဲမဲတင်ခုံယူပြောတော့လေသမီးလေးလိုချင်သည့်စိတ်ကဒေါခင်မီမှာကင်းရောက်နေစေဒီတော့သားငယ်ဆုံးကိုထွေးတောက်တောက်ပြေးသည့်အရွယ်မှာစက်တောင်စီစီပန်းပန်းနှုတ်ခမ်းနေဆို၍ခေါင်းဝင်ဖဖလေးစင်ကသူဤသမီးယူယောဂါကိုဖြေးဖြောက်ကူစားခဲ့သည်အလုံးမပြန်လာတော့ဥမောင်မြင့်ခမယာအမောဆို့ဒေါညို့ဖြစ်ရလိမ့်ဤမခင်မေယာငါမွေးထားတာတာယောက်ျားလေးတွေပါဟာဓာရီလုတ်ပေးလို့တစိပြောင်းသွားတာမှမဟုတ်ဖဲမလုံနဲ့တာလာစမ်းဖြစ်စမ်းဒီနှခန်းတွေကိုဒီကောင်ဝင်ကြီးလက်ချွတ်စမ်းငါကွာဥမောင်မြင့်ကပြောပြောဆိုဆိုစက်တောင်စီးကိုဆွဲဖြုတ်လိုက်သဖြင့်နာသွားသောကိုထွေးကတဝါဝါအောင်ငွားတော့သည်ဘာဖြစ်လဲရှင်ခလေးကငငယ်လေးပဲရှိသေးတာကိုကြီးလာတော့လေသူ့တဘာဝအတိုင်းပေါ့လာလာပူစုလေးမိမိစီကိုလာမငုံနဲ့တိတ်တိတ်အောင်မေပူစုလေးတွေဘာတွေတောင်ခေါ်လို့မင်းကွာပေါ့ပေါ့ရှာရှာငါသားခုနှစ်ယောက်ကိုကြာကြာရရဖြစ်အောင်ကြီးစင်ငယ်လိုက်ကိုကိုကြီးကိုကိုလက်ကိုကိုမောင်ကိုကိုလေးကိုကိုညီကိုကိုငယ်ကိုကိုထွေးဆိုပြီးနာမည်ပေးခဲ့တာကွာတယောက်မှအချောက်မပါဘူးနောက်တစ်ခါဒါမျိုးမတွေ့ချင်ဘူးဒါပဲရက်ွက်ထဲမှာဖြစ်စေဆေးရုံမှာဖြစ်စေမိဘမဲ့ဆွေမျိုးမဲ့မိန်းကလေးများဤတည်င်းတစုံတစကြတဲ့နဲ့ဒေါခင်မေတယောက်မွေးစားမိတကယ်ခဲ့ဥမောင်မြင့်ကဗီဒိုအာနာဖြင့်တစ်ချက်လှော့ပဲချရွေးတာအကောင့်ထဲပေါ်မလာခြင်းဖြစ်သည်ကိုရင်ကမွေးတဲ့သားသမီးပဲအနွန်တာခန့်နိုင်မယ်ဘယ်မျိုးရိုးဘယ်စားတိမဲမသိတာတွေကိုမမွေးစားနိုင်ပါဘူးကြီးလာတဲ့အခါဇလန်းရှွတ်ရှွတ်ရှက်ရှက်တွေလဲကျုပ်မရှင်းနိုင်ဘူးဒီတော့လေဒေါခင်မေခမယာသားတွေအိမ်အောင်ပြုမှပဲမိသားစုတွေဝင်လာမည်ချွေးမများကိုသမီးမှတ်နှင့်ချေရတော်မည်ဟုတိမှတ်ထားလိုက်ရတော်သည်အေးအေးပြောမဲ့သာပြောရဒေါခင်မေကိုယ်တိုင်ကဖြင့်သူ့ရက်ခမနဲ့ပွဲဥတို့ဂတိပါကားလေးဖွင့်ကလေးကဘိန်းပေါင်းတိုက်ခဲရသည်ကြီးမို့ချွေးမတွေနှင့်သူမုတ်စီကျော်နှင့်နှကန်းနာတဲ့မှတဲ့ပါမလားဆိုသောအတွေ့ကတော့ဝင်သေးသည်ပင်အိုးသူကတစ်ဖက်ဆောင်းနေကြီးလှုပ်တာကိုမြမြတတ်တာလည်းရှိပြပြလေးလေးလေးဆက်ဆံချွေးမတွေကအမေအမေဆိုပြီးဝိုင်းရက်ခတ်နေတာနဲ့တည်းငါအေးမိလောက်တယ်ကိုကသမီးရင်းလို့သဘောထားပြီးမိသားစုစိတ်တဲ့နဲ့ဆက်ဆံသူတို့ကလည်းမိပါလို့သဘောထားမှာပေါ့ထော်ခင်မေးအေးအတွေ့အကြုံကားထဲမှာသားတွေသမီးတွေသူ့သမီးတွေမြေးတွေနဲ့ပျော်ရွှင်ကြည်နူးစရာအတည်ပြီးတော့သည်ဟာသားမိမမယူခြင်းသေးပါဘူးအမေယာကြိုက်တဲ့သူလည်းမရှိဘူးရီးစားလည်းမရှိဘူးသားစိတ်ဝင်စားတာအလုပ်ပဲမိသားစုလက်ငုပ်လိုက်ရင်ဖြစ်တော့အိမ်တွင်းမှုမုန်းလုပ်ငန်းမှာကြီးကြပ်နေသည့်ကိုကိုကြီးကမုန်းမာစာများငွေစည်ရင်းနှင့်ကျွေးချံများကိုတွက်ချက်စစ်စစ်ရင်မော့ပင်မကြည့်အားပဲပြန်ဖြေလေသည်ဒီလုပ်ငန်းမှာကိုကိုကြီးနှင့်ကိုကိုလက်ကအတော်အားကိုးနေရပြီသူတို့ညီကိုခုနှစ်ယောက်စလုံးဤပညာရေးကိုဒီမုန်းလုပ်ငန်းလေးတစ်ခုရဲ့ဖြင့်မနှဲထောက်မှကြားကန်နိုင်ခဲ့သည်အစိုးရဝန်ထမ်းဖြစ်သောဦးမောင်မြင့်ခမယာအိမ်ပြန်ရောက်သည့်နှင့်ဆေးဘောလေးပင်မဖွာအားအင်ဂျီကိုကျော်ပစိုးတူတူနှင့်မုံဖိုဝင်ရာဒေါခင်မေဆိုတနေကုန်မုံတဲဦးနာကမခွာရာကလေးတွေလည်းကြောင်းကပြန်ရောက်သည့်နှင့်မုံစီမုံထုံနိုင်ရာဝင်လို့ရာအခုတော့သားနှစ်ယောက်ပွဲရပြီအတွေ့အမြင်တွေအကြံဉာဏ်တွေနှင့်လုပ်ငန်းကိုတိုးချဲ့လာနိုင်ခဲ့ပြီမုံဖိုအစ်စ်တွေထက်ဆောင်ဟုတ်ကျိဆက်ပုံစံခွက်တွေပါထပ်ဝဲပြီးအလုသမား90ဖြင့်လုပ်ငန်းလဲပတ်နေခဲ့ပြီးအငိမ့်စားယူလိုက်ပြီဖြစ်သောဥမောင်မြင့်နှင့်ဒေါခင်မေတို့ဖျားကြောင်ကန်သွား
Ubo sa, the Asaka winga, Tamia go long and rebian, he reached a target. Take a do the need to yaw, at a dan down our river, along go till long and ma, when you look and see ya. Ye go conneas alone, then ye lend ye shiladi. Eddie look over say when Sani Lupioniara bo goji. Ming a mati beme, a lotion da so be, say goojin genie harry, nga, jumi ni de. Moto ni de, look the mario, nga the mimito naimu no. Hobel langa, a me messi jani de, minkly dia shi de, a rally nata, below the boy yale look. Can I bounce a go? The jow jow nini do, goji, ledwe, you dear yet and wabi, do me go moji la rodi. A me, eh, palo mia da go de la, mima use jiana bia. Gugoji emigo, doki mega, chachemipi. Ain't she lamber go, niji ni didi? Can I name my bion yui, the long jim biolati? A me the me lu jin lo. Gugoji mianama, show me yui dorodi. Dilone, doki me e, why am I saito mujala? Gugoji gawe, na bo mukan I no lola. Throw the me long awe, Gugoji e at this angle, swear kind long nines when no jalam divachi. A major the Luda, season barrow piazzo do at the Gugoji ten ma twalarodi. Miamajami mave, mingla way at Tamia keddy. Be raw, talking me e, season die. Through a mave, jinza ooze the name on angle, the canty then is eddy. Midazu wine low wine sap of way. A mirror long emma, goji gabe, oozy ooze on lonely assoro. Di madanego name it to do. A mave ni la jabo. Tamale, not the meaning. A mere do ni ama, hopula. Okay, Mammy. Goji logole, the migale, gulo mapo. Trimale e, sagago jayado, doke me imianama, piae wo, the car sandine. Bion shuin chumia yuini lirodi. Umi mamada. Pechego, padan jayamale, who, a debe yad on yalomiane, doke me go to chet lanchi la digo. Gogoji ga, ta pa chinchemo, the retami la chimpiti. Asa uba and galam yamaro. The me yakuma na oo, bure bure ne, see don like ya. Me bure, do chepio like ya. A me ye, the me ye, then limia, the roomy dazzle dreamma, sissy we in a giddy. Shakinga, Luko yao e down miago, aim bomb ngawe, ah long, wine won't look and be jadole. Yaku, tre maji, me yoga, chepio, shop will be the pin, talking me gale, a daughter danity. Jen lubio ning emiale, a mate yao gau yadalo picketty. Long e wing we twang we go, talking me guy the pin, a yen no alloway, a don lowly and talking me gato biddy. Umam yinga asa, and yez uncle go to eighty, these and lago like nanzadi. The me, balu jenny. Wajina shin biono, amanani. Shabare me, malu jemau. Dilo ne chowla jaro, go go jigas got consoladi. Go lale, dilo ngango uzi nainabe. Da quello chenemi. Mew she betchani ma ni alinia shat hari. Taru lemia arima tuanime. Elong andra matting we raw, a piro miro season beba. Umam yinga, counting yin yinni. A lane sensani dolle. Talking me di out, Nicholas and via piarodi. Shimbesi di piarodi. Taka blue pizzararo. Wine low wine sa, susu will win ni jarao. Menu a queja queja loch in the bolly. Bounty daga, a conja miaji de tare sura. Mino quenny a catilly me. Tabby me, Taru low and low the law, a count tape loud for the lace or a teacher abo mea. Biro amid the migale, Sibo or Tugu rank and don't janare. Taru now ye do a lay, sujin sound janide. Going now ma, go let go cheap kitchen aid, amid the mea. Show dear, talking me, papio yamimidi. Gugu jeep your alley, mending the love money or caddy. Canani ma, that being she jiggle shall I be. Oh, go at the meal of the board having me. Do gama a meal of the warm tan in Nabelli. Me dazzle say dem a moon and boo sole. Zay de langa that joabi rock. Meagly shape your cap your eh? Save all I do go da, deji meji, me ni poa shiny little roddy. The rosiga, mo ora mother pin. Bobo be near though. Gons on thy mark on my line. Go go let chate de pitching it or the ring or talking me yalady. Gisamshi. Tu ma, Lu Yong song tao dui shi di be. Tim jia lai do ga la dui ma, talking me na do a si yin ken za yao la ke bi. Emily mama yi, era, ni ma niyao te ga ang e ma li, sa ko la ko ne. Ja ga le miya, yi za su ra na yao to yao, piang du ta ra re, ma lom ne,
Tao cha tu shou dui ko khang bo yao la o me. Eh eh, a chi ma li ya ma so. Kha yu yu kha yi yi be. Yin shi dang tai thwat dang ma hou bu le. Tu ni ma ni ro san chen phat bo. Mi ba ri ga myo khang yu khang nui ba. Ti ro do khin me ga a chi ma li go da tbo tu chang. Ko ko lat ko a ti lin chin nya di. A nge ma go yu yin yin yait da ma so tha ne. Chan na be ma ti ya hu. Ya sa tan bi di. Ko ko lat ga le khe tu ma hou. Angin ma bago be alita chao yugan windi. Tu ga lwe lin pwee nin sa gwe hu so di. Di lo nin chi ni ga leke de le pien yi ni di di. Nao do na phu sa miya le piya bi. Ami jay de lo da si zin ma ro hu kuku le ba ma lan piu di no di. Sa ro to kin mi an o dwa di di. Nao ma angin ma ga a piya nin lai chao da din de de cha ya di. To kin mi ga ao nain du ru a piyong pien ming la bwe gu si zin di. ကိုကိုလက်ဤမျက်နာကမိုင်းတွေးချရွေစိတ်မပါလက်မပါရှိလာပုံကိုကြည့်ပြီးဥမောင်မြင့်တယောက်ချွေးမလေးကိုကြားထဲကအာနာလိုက်တနာလိုက်အစင်မပြေမှာကိုစိုးရင်ပူပန်လိုက်နေတိုးတော်လေအဲ့ဒီစိုးရင်ပူပန်စိတ်ကဘလောက်မှမကြားလိုက်နေလာနှင်းပြောက်ဖြစ်သွားတော့သည်အကြောင်းကတော့ညားကစားစနေမောင်နဲ့အသက်ဆက်ဆက်လေးမှာလုံးကျင်ငှက်ကလေးများပမာဟိုနေရာပူတွေပူတွေဒီနာပူကပ်ပူကပ် ယောက်ျားပြန်ထွက်လျင်မိမကလည်းဖွားချေထမိမမိဖို့တဲ့ဝင်လျင်ယောက်ျားကလည်းမျက်နှာချင်းဆိုင်မှာအကြာနာထိုင်၍ဆံရွေးအတူကြက်သွန်ခွာအတူမခွဲနိုင်မခွာရဲ့ကြည့်မွားရှုမွားဖြစ်နေကြတော့ဒီကိုအလုံးမတွင်သဖြင့်ဒေါ်ခင်မေကအမြင်မကြည်လင်တရားစခန်းသွားဖို့ပြန်နေတော့ဥမောင်မြင့်ကိုအဲ့ဒီကိစ္စအပြည့်ရှင်းသွားဖို့တောင်းဆိုလိုက်သည်ဟာသူတို့လင်မင်းကချစ်ချစ်ခင်ခင်ရှိအောင်မင်းကဝမ်းနောင်တာယာအော
သွားတာ။အိုးမအေးနိုင်ပါဘူး။အိမ်မှာသူတို့နှစ်ယောက်တည်းတကဘာတည်နေကြတာမှမဟုတ်တာ။လူပြိုလူရွယ်ညီငါးယောက်တောင်ရှိသေးတယ်။အတူမြင်အတက်တင်းရှေ့ကနေလှုပ်ပြနေကြတာကြည့်လို့မရပါဘူး။ပြီးတော့အလုပ်သမားတွေကလည်းပြုံစီပြုံစီကွက်ကြီးကွက်ကြီးလုပ်နေကြတာ။မျက်စိနောက်လို့လူချင်းခွဲထားလဲလက်တာနဲ့ပြေးကြတာ။တန်လိုက်နဲ့တန်ကြနေတာပဲ။ဒီလိုနဲ့ပြပြဆိုဆိုမမမမဲနဲ့မကာလာတစ်ခုကိုဖျက်တမ်းလာခဲ့ကြပြီချက်ရေးပြုတ်ရေးရှော့ဖို့ရေးတို့မှမျက်နှာလွှဲရလောက်အောင်အားကိုးရပါလျက်ယောက်ျားမျက်နှာကိုမှန်ကြည့်သလိုကြည့်နေသောချွေးမလေးအားသူစိတ်ကြိုက်ပုံစံလေးဝင်သောသမီးဖြစ်တင်းသွင်းရန်ဒေါခင်မီစူးစမ်းလာခဲ့သည်အခြေအနေကမဆိုသို့တော်လေမိမိတားတို့ကိုကြီးတို့လိုပဲအိမ်ခွဲနေခြင်းနဲ့လုပ်ငန်းလဲခွဲထောင်ပေးပါနော်အမေသမီးကလည်းလူများများနဲ့နေခြင်းမမရဘူး။အေးဆေးဆေးနှစ်ယောက်တည်းပဲနေခြင်းလို့တဲ့။တွန်းဆုပ်တွန်းဆုပ်ပြောလာတော့ကိုကိုလေးစကားကိုကြားပြီးဒေါခင်မေဒေါသအိုးပောက်ခွဲတော်သည်။အော်အော်အော်ဖြစ်မှဖြစ်ရလေ။နာအေးပါခြင်းနေခြင်းတပေါ့လေ။ငါကဆက်ပြီးစားလို့သာတော်တော့တယ်။အိမ်ကကောင်ကလည်းမင်္ဂလာဆောင်လုံးကကြက်ကြီးလဲလင်းထားသလိုပဲ။ခုကြမှာမရစကားအောင်းနေလိုက်တာ။ငါနဲ့သမီးများရမလားအောင်းမိပါဝိမာပြောတဲ့ချွေးမတော်ရင်းနဲ့ကြီးလာတွေ့နေကြွကြွကြိုက်တဲ့လမ်းကကြွတတရသားကူကူမောင်မိမခိုးသွားသည်နေကဝါမွေငင်တရက်လိုမှဖြစ်သည်ချစ်သူမင်းကလေးဘက်ကကူကူမောင်ထက်သာသောလုပ်ငန်းရှင်တထေးမုတ်ဆိုးဘတူနှင့်ပေးစားရန်အတင်းကျပ်စီစဉ်နေသောကြောင့်အရေးပေါ်ခိုးပြေးလိုက်ကြောင်းကူကူမောင်ကအိမ်ကိုဖုန်းဆက်သည်အချိန်နေရကြည့်ပြီးမှအိမ်ပြန်လာမည်ဟုလည်းပြောသဖြင့်ဦးမောင်မြင့်နဲ့ဒေါခင်မေတို့ခေါင်းချင်းဆိုင်တိုင်ပင်ရတော့သည်မင်းကလေးရှင်ဘက်ကိုသွားတောင်းမှန်ရအောင်တော့မခင်မေအလိုတော်ဘာကိစ္စသူတို့သမီးအသက်ပြည့်ပြီးသားကသဘောတူလို့တော့ကောက်ကောက်ပောင်းလိုက်သွားမယ်ဟာကျုပ်တို့သားကအတင်မေးစေးအုပ်ခေါ်သွားတာမှမဟုတ်ဖဲဘာတောင်းမှန်စရာလို့လဲမဟုတ်သေးဘူးလေမခင်မေရဲ့ကိုကယောက်ျားလေးရှင်ဟိုဘက်ကတိတ်ဆိတ်ဆိုးနေပြီဆိုးဆိုးဟာဒီမိမ့်မှာခတ်တော်တာပဲသမီးမမွေးဘူးတော့ပြောရဆိုရလက်ပေါက်ကတ်လိုက်တာကွာသူမြသားသမီးခိုးသွားရင်တောင်းမှန်ပြီးပြန်အပ်ရတာထုံးစံပဲကွာဒေါခင်မေကခေါင်းခါမြဲခါသည်ပြောမြသည့်အစုံဂျားလူနဲ့တစ်ဖက်ခြေနေကိုတီးခေါက်ကြည့်တော့ခါမှာတော့ပြန်အပ်လျင်လက်ခံမည်ဟုသတင်းစကားကြားရ၍ဥမောင်မြင့်စိတ်အေးသွားရသည်ကိုကိုမောင်တို့စုံတွဲကိုအားရဝမ်းသာပြန်ခေါ်ပြီးလူကြီးဆောင်ရနှင့်ပြန်အပ်ဖို့အမြန်လောက်ရသည်ဒေါခင်မေကိုလိုက်ခဲ့ဖို့ပြောတော့မလိုက်နိုင်ပါဘူးလိုက်เสียမှမလို့ရာကာယကံရှင်ကိုယ်တိုင်တွားတောက်မှန်လိုက်ပြီးတာပဲခိုးတာကသူမိဘတွေကမျက်နှာအောက်ကျော်ပြီးတောက်မှန်ပေးရအောင်မလား
ကိုဖြစ်ကိုခံပေါ့ဟိုဘက်ကစီတက်လေလဲသာဆင်းပြီးလိုက်နောက်ဆုံးရလကတော့မင်းကလေးဘက်မှလက်ထက်ခွင့်ပြုဖို့ကိစ္စကိုခေတ္တဆိုင်ငံ့ထားပြီးမိဘနှုတ်စလုံးဆုံဆုံညီညီလာရောက်နှိမ့်နိုင်နိုင်ကြပါကြောင့်ချိုချိုကလေးပြောလို့ကသူတို့သမီးကိုပြန်ခေါ်ထားလိုက်သည်ကိုကိုမောင်တယောက်မြောင်မီးရဲ့ကင်မီတို့ဖြစ်တော်သည်လူလုံးမလားအပူလုံးကြွားကအရက်တွေမူအောင်တောက်ပြီးအမေးရက်ဆက်တယ် ကျွန်တော်တဲကိုခွဲတယ်ဆိုတော့စကားကိုထက်ခါထက်ခါပြောပြီးအုံငူတော်သည်တီတော်လေညီဖြစ်သူ၏အပူမီးကိုငြင်းစေလိုတော့အကူများကနောက်တစ်ခေါက်ထက်ခိုးရန်ကိုကိုမောင်ကိုညံရောင်းဆောင်ရှိအေးလောင်းပေးလိုက်ကြသည်သူနှင့်သူတို့မိသားစုတဲ့ချွေးမတဲ့ကလေးရောက်လာပြန်လေ၏ပြဿနာကမင်္ဂလာဆောင်ရန်ကိစ္စဖြစ်သည်ဝါကျုံမဆောင်ရမည်သုံးလလုံးလုံးဒီတိုင်းအိမ်ပေါ်မှာခေါ်တင်ထားပြီးတော့မှ မင်္ဂလာဆောင်အိတ်ခံပွဲလုပ်ပေးဖို့မလိုဟုဒေါခင်မေကပြပြတသားဆုံးဖြတ်သည်သူ့သားနှင့်သဘောမတူဟုညင်ထားခဲ့သောခမီးခမတ်များကိုအထီနာစေခြင်းသည်လားတော့မပြောရက်ပေအမေယူဆကတော့သူတို့သမီးဆိုတာအပြိုစင်လေးမှကြက်သေးရှိတာကွဲ့သမီးတို့ခေလူငယ်တွေပဲဒီလောက်ဆိုသဘောပေါက်မှာပါနော်အထီကကတရားဝင်လက်ထက်ပြီးလူသိရှင်ကြားပေါင်းသင်ရရင်ပြီးရော့ပေါ့မဟုတ်ဘူးလားသမီးရဲ့ ကောင်းမလေးကကောင်းလဲမငိမ့်ကောင်းလဲမခါပြန်ပြောရမှာလေအခက်မကြေမလဲပုံစံနဲ့အခန်းထဲဝင်သွားသည်တနေကုန်ထွက်မလာတော့ချေထွက်မဲထွက်လာတော့ညနေစောင်းမှာဝစ်စားပြင်ဆင်ပြီးတငယ်ချင်းတွေအိမ်သွားအောင်မည်ဆိုကကိုကိုမောင်ကိုခေါ်၍ထွက်သွားကြသည်ညကြမှပြန်လာကြသည်နောက်ရက်တွေလည်းဒီတိုင်းအခန်းအောင်းငင်အောင်မအောင်းငင်အပြင်ထွက်လေမိဖို့ကြောင့်နားကိုရှောင်ရွေးမှမသိထမင်းဟင်းကိုကိုကိုမောင်ကအခန်းထဲသို့ပို့ပ
ดีลูกหาวมีอ่ะพูดจีดันลงลงนักฆ่าเบียนออกมาคุยอยู่ยาเรื่อยไปจงจงมือบังโตงาตาเรียมาเดินยันส่งไปฮู้กังกูเลยด่าเบลเลยเมียนจะจะตีท่านอ่ะปงซังกูก็เลี้ยงเลี้ยงเนี่ยฮู้กังฮู้กังรีอ่ะตู้โคมเนี่ยเนี่ยฮึมมองผู้น่าจะนี่ก็เนี่ยแต่เพียงเอาเต็งที่เนี่ยยิ้มโฉอเวสาวก็จอมอนยังเป็นเสมี คิดอะไรสวยๆทั้งยันเจนี่ด้วยกูเลยอีชิดเอาเมียขึ้นมาเอายังมามาเนี่ยอินคือแบงก์โอ้ทายเงินเงินวันได้หรือรอดีคิดอะไรผู้ชายสาวนั่นดีกูเลยรู้สนิมเอาหนังอ่ะทอคิมีอีสุดแต่ปวดแต่งโอเป็นลายอยู่ๆฮิปฮอปตัดเชนพี่เปียงเลยพี่จ้าดีแต่มีมามีเลยที่รู้เว้ยมีแต่ทำไมอยู่ก็ใส่ใจมั่นใจพี่ดาวพี่ดาวลงในใจเว้ยตู้สักลงในเรื่องจะโชว์สุดติ่งไม่ได้สักลงยุ่ยเชยได้ยอ แต่สิ่งเปลี่ยนแปลงตัวนี้เนี่ยตัวตัวน้อยอยู่แต่ขาดเลยแต่มีก็มามีแต่งก็เกษเนี่ยพันนาบีน้ำมาเปลี่ยนพื้นเปล่าเลยตีเยอะอะไรไปเปลี่ยนดีไว้มากูเลยเนี่ยด้วยส่งชิจัยลาจับไปไอ้น้ำเนี่ยพี่ตัวเล็กชูมาเปลี่ยนแต่เช่นเดียวกันเนี่ยทำมือดีช่วยมาเลยวาดนาก้าสูรอะไรเลยเอาเนี่ยเนี่ยเลยดีเนี่ยการเอาเกษเสียยาวตัวก้าแต่เช่นกูเห็นเป็นมวยเนี่ยเจนอดี ไอ้มามาสูยาหูทอคิเมะไม่ถูกต้องแล้วเธอก็แม่ลงกันเนี่ยใช่ไหมแต่ยาบูต้องพกเนี่ยตัวสูดีเนี่ยสูเช่นน้องก็เข้ามากูกูเลี้ยงกูกิดาที่ใครมีแต่เช่นสูนี่จารามีแต่ตอนนี้ไม่ได้เปลี่ยนเลยขนาดเวจารอทอคิเมะที่แค่นายจวนกูมีเป็นรูปยังไม่ได้เลยไม่ตีบูไอ้น้องเดรีพี่บีป้อช่วยเนี่ยเวไอ้เงากังวะป้อมจูระแต่เราต้องสิลูว่าลูกพี่เนี่ยใจเนี่ย ลูกเลี้ยงเนี่ยกูจ้าจ้าไปรอกูกูมองเห็นกูกูเลี้ยงนั่นจะเป็นเชื่อใจเราเส้นสุดโต๊ะเส้นวันจ้าดีน้าไปเลี้ยงตรงยามมาไม่รู้ทำอะไรนะจังเงี้ยดีช่วยมาเรื่องกูมีสิ่งเป็นมวยสุดเพียงเอ็งเคยนี่สิ่งใดกูมองเห็นกูเลี้ยงรู้กันรอเอ็งมาไว้เอารู้ลักษณะเด็ดเพียงอาศัยตัวไม่เปลี่ยนสิ่งใดดีกูเรื่องนี่รู้เปลี่ยนรู้ไปจ้าตอนเลี้ยงมาแต่ลีดันเนี่ยพี่ดีมีการรู้ไม่รู้เหรอว่า ไปดูมาตู้ช่วยมาไอ้เช่นสิสามีบอกว่าเอาไม่มาเที่ยวมาวูฮู้ยงานยามเช้าช่วยมาลีกันรอกูกูนี่อีมิงคลีเจ้าเสียมาลีพี่ดีเจ็ดเดือนแล้วสิไอ้เนี่ยเลยยาแค่นี้เราก็คุ้มไปสิดีเอร่าก็รอยาวจ้าพี่ตู้กูนี่ก็นายลงเจมินดีมามาแทนแทนคอมมาไม่เปลี่ยวไปลีเนี่ยเปลี่ยวได้ตู้พี่ดีกูนี่มาตู้วิ่งเอาไปสารีกู มองหน้าไม่เป็นไรลูกพี่อะไรเอพี่งานเราไม่เปลี่ยนใช่จ้ารอทอคิเมะไม่ได้ไหนเว้นพี่มีรอดี
ချက်ချက်လက်ချက်ပြန်ပြောရတော့ချွေးမចောင်းသွားခြင်းကြမှာဟဲ့ညီညီအမေစားဖို့တော့ထမင်းခုပေးပေါ့မင်းရတဲ့အကောင်ကမိမစားဖို့ခုခက်ပေးရတာနဲ့အယိုးထွင်ပေးရတာနဲ့မိမအင်ဂျီဘောလီကစားရှော်ပေးနေတာကတော့အမြင်မတော်ဘူးဟေအလုတ်လုတ်ကြတာချင်းအတူတူမင်းကပဲနှိပ်ပေးစကြောဆွဲပေးနေပြုစုနေရတယ်ဟာအမေကလည်းတိုးတိုးပြောပါအော်မင်းမင်းရှက်နေသေးတယ်ပေါ့ပြီးတော့ပြောရအောင်မင်းမင်းမိမကနှုတ်ရည်စကားတက်ရှာပြားလေးနဲ့ညင်းညင်းဆိုပြီးခိုင်းနေမြမင်းကအကုန်လျှောက်လုပေးနေတော့ဟိုကမိဖို့ချောင်းလေးတော့ပိတ်ရက်လေးဗာလေးမှဝင်မမရတော့ဘူးတကယ်တကယ်အတိပတိပမောက်ခကြီးကြာနေတာပဲအဲ့ဒါကတော့သူကအချိန်ပိုတွေလဲပြရအကြောင်းမှလဲပင်မန်းပိတ်ရက်မှလဲစကားပြောတဲ့နန်းတွေတက်နေရတာဘာမှရှိနေလိုက်ပေးမနေညင်းညင်းဒီမှနေရင်ဘော်ချော့ပုံစံတော့နေလို့မရဘူးဆိုတာမင်းမိမဆရာကြီးကိုနားလည်အောင်ပြောထားနောက်ဆုံးတော့နှုတ်နှစ်ဖက်တင်းနေကြသည့်ပြဿနာကိုကိုညီဖြေရှင်းလိုက်သည့်ဤကရှေ့နောက်တော်များဤလမ်းစဉ်အတိုင်းသူထက်သူလူစွမ်းကောင်းဆိုရမလို့ကိုကိုငယ်ဤမိန်ကလေးကြမှာပဲဒေါခင်မေထိုင်ငိုခြင်းစိတ်ပေါရလေတော့သည်တမီးဟာအိမ်မှာဆိုလဲဒီလိုပဲ၉နိုင်လောက်မှအိယာထတာမင်းရဲ့စောစောထရင်တဏီကုံခေါင်းမှုနေရောတမီးဟင်းလဲအမတွေကပဲချက်ကြတာဆိုတော့မချက်တတ်ဘူးအမေစီမှာပဲတရားတော်မှာပဲသူ့စကားကြားကလေးကဒေါခင်မေရင်ထဲမှာနောက်တောက်တောက်ဖြစ်လာ၏တကယ်တကယ်မိဖို့ထဲမှာအလုတ်တင်တော့လက်ကမမြင်လုံးဝမျက်နှာမလွှဲရလှွတ်ထားလိုက်သည်နှင့်ပြော့တူးမနံစားနှခါခတ်တွေဖြစ်ကုန်သဖြင့်ဒေါခင်မေခေါင်းတွေထိုးကြိုက်သွားရသည်မှာအကျဉ်းချင်းမုတ်လုံငန်းမှာဝင်ကူပြန်တော့လေလက်သေးရှည်တွေကလက်ဆယ်ချောင်းအပြင်မှအလုတ်ကမတွင်ညှက်ခိုင်းလို့လည်းမရမနေတတ်ဘူးဟုဆိုသည်မုံထုတ်အလုပ်သမားတွေကိုလက်သေးညှက်ခိုင်းထားသည့်စီကံမှာသူနှင့်ကြမှပြက်ရရမလို့ဖြစ်နေတော့၏ဒီစုံတွဲကိုတော့ဒေါခင်မေကပင်စတင်စကားကန့်လန့်ရတော့သည်ကိုငယ်မင်းမိန်းမကလေးခြေမွေးလက်မွေးဘယ်တမွေးမှမီးမလောင်ဘူးတဲ့ဘဝကလာတာဆိုတော့အမေတို့အိမ်မှာသဟစာတာမဖြစ်ပါဘူးကွယ်အိမ်ရှင်မပီတာလာအောင်ကိုအိမ်နဲ့ကိုနေကြည့်မှတိလာလိမ့်မယ်ဒီတော့ကိုထွေသားလေးကိုတော့မမေးစစ်တိုင်းကြမင်းကလေးနဲ့မှပဲသဘောတူနိုင်မယ်နော်ဒီတခါမှမမေးသမီးမရဘူးဆိုရင်ဒီတသက်စချမ်းသာမှမဟုတ်တော့ဘူးတည်တည်ချာချာစီစစ်စုံစမ်းပြီးမှရွေးချယ်ရလိမ့်မယ်နော်ကိုထွေခမစိတ်ညစ်လွန်သဖြင့်ခေါင်းကိုဆုံးကုတ်ပြစ်လိုက်သည်သူ့အမေအင်တာဗျူးဝင်ဖို့သူ့ကောင်မလေးတွေကလည်းတယောက်မှအဆင်မမီဒေါခင်မေသမီးလောင်းတွေကိုလည်းသူ့နှလုံးသားကခံစားလို့မရခတ်တော့ခံနေပြီကိုကိုထွေးခတ်တဲ့လောက်ဒေါခင်မေကတော့တွတ်နေ၏ခုကလေးကတမီးတမီးနဲ့ပါဇက်ဖျားကမချတော့မင်းကလေးကိုမင်းဘလို့သဘောရသလဲဟုဥမောင်မြင်းကချိန်ချိန်ဆဆမေးတော့ကိုထွေးကလည်းသားလေးလာကြည့်ပြရစေဦးဟုအချိန်ဆွဲသည်သို့တော်လဲဒေါခင်မေကတော့ဖြင့်မင်းကလေးကချစ်သူဝိုင်းဝိုင်းနေနေတာမတော်သူများတော့ပါသွားရင်အခက်ဆိုပြီးစိစက်ဖို့ရက်ကိုစွတ်တမန်လာခဲ့ပါတော့သည်သူတော်ကတော့ခုမချစ်လဲနောင်ချစ်သွားမည်လေရှေးမာကလည်းကိုကိုလက်တယောက်လုံးနမူနာရှိခဲ့ပြီးမဟုတ်ပါလားစေစံမီမနဲ့ကြတော့ဒေါခင်မေခမရပွဲတိုင်ဝစ်စုံကြီးဖို့ယူဖားရနဲ့ထိုင်ရမလို့ထားရမလို့ဖြစ်နေသည်အကြောင်းကကိုကိုထွေးကိုဘယ်မှာမှရှာမရတော့ခြင်းကြောင့်ဒီဥမောင်မြင်းနဲ့ကိုကြီးကိုလက်ကိုလေးတို့တမျိုးလုံးအနှံ့ရှာကြတော့လဲအကြောင်းမထူထိုခိုင်မှာပင်ကိုထွေးစီမှဖုန်းဝင်လာသဖြင့်ဒေါခင်မေအပြေးလွှားကောက်ကင်လိုက်သည်ခွန့်လွတ်ပါမေယာသားသူကိုဘလို့မှချစ်ကြည့်လို့မရဘူးနှစ်ယောက်စလုံးဆေးဆင်းရရမှာမေရဲ့သူ့မှာလည်းရီးစားရှိဒါကြောင့်သားတငယ်ချင်းတယောက်ရှိတဲ့မျိုးကိုတပတ်လောက်ခီးထွက်မလို့အမေခွင့်ပြုပါနော်မင်းကလေးဘက်ကိုလည်းအမေပဲကြည့်တောင်းပန်လိုက်ပါဒါပဲနော်မေဒေါခင်မေတရားစတီဘော်တို့အယုတ်ကျိုးပြဲထိုင်ချလိုက်ပြီးပခုံးပေါ်မှာပဝါကိုဆွဲယူလုံးထွေးပြစ်ပါခေါင်းပေါ်မှာတစ်ခွပန်းများကိုစောင့်ဆွဲဖြုတ်ချိန်မွားနေသည့်များကိုအတန်တစ်ချက်မှမထွက်စေရပဲခန်းစည်းကြမှတိတ်တိတ်ကလေးချောင်းကြည့်နေကြသူများကတော့သူဤချစ်လစွာသောတမီးများအေးချွေးမများပင်ဖြစ်ပါတော့သည်
မဦးစရဏမဂ္ဂဇင်း2004စက်တင်ဘာလနောက်ဆက်ပြီးကြတာအားလုံးကိုကျေးဇူးတင်ပါတယ်ရှင်ကျမတို့နောက်ထပ် audiobook မှာပြန်ဆုံကြမယ်နော်ကောင်းသောနေ့လေးဖြစ်ပါစေရှင်